နွားငယ်ကလေး calf, မူယောစပါး barley, စပကြီး barn, နွားထီး wool, ကြက် chicken, ကြက် chicken, ပြောင်းဖူး corn, ဝါပင် cotton, ကော်ဖီ coffee, ကောက်ပဲသီးနှံ crop, နွားမ cow, ကြက်လောင်အိမ် chicken coop, ထွန်စက် cultivator, နှုတ်စားနွားမွေးမြူသောခြံ dairy farm, ခြံဝင်း farmyard, ညီ donkey, တိရစ္ဆာန်အုပ် flock, ခြံစည်းရိုး fence, မြင်းသားပေါက်လေး foal, သီးနှံရိတ်သိမ်းသည် harvest, ကောက်ရိုး hay, ထဲချောင်း furrow, စိတ်ငယ်ကလေး kid, ခြုံနှန်းစည်းရိုး hedge, ပေါင်းတက်စေး herbicide, စကြက်မြေ pasture, စိတ်ငယ်ကလေး lamb, မုံညင်းစိတ် rapeseed, မွေးမြူရေးတိရစ္ဆာန် livestock, ပိုးတက်စေး pesticide, စာကြောက်ရုပ် scarecrow, ထဲထိုးသည် plow, ထွန်စက် tractor, မျိုးကျဲသည် sow, မြင်းဆောင် stable, ရေတလျှောက် trough, ကြက်စင် turkey, လိုက်ဆိုပြီးလေ့ကျင့်ကြည့်ရအောင် နွားငယ်ကလေး calf, မူယောစပါး barley, စပကြီး barn, နွားထီး wool, ကြက် chicken, ကြက် chicken, ပြောင်းဖူး corn, ဝါပင် cotton, ကော်ဖီ coffee, ကောက်ပဲသီးနှံ crop, နွားမ cow, ကြက်လောင်အိမ် chicken coop,
ထွန်စက် cultivator, နှုတ်စားနှောမွေးမြူသောခြံ dairy farm, ခြံဝင်း farmyard, ညီ donkey, တိရစ္ဆာန်အုပ် flock, ခြံစည်းရိုး fence, မြင်းသားပေါက်လေး foal, သီးနှံရိတ်သိမ်းသည် harvest, ကောက်ရိုး hay, ထဲချောင်း furrow, စိတ်ငယ်ကလေး kid, ခြုံနှန်းစည်းရိုး hedge, ပေါင်းတက်ဆေး herbicide, စကြက်မြေ pasture, စိတ်ငယ်ကလေး lamb, မုံညင်းစိတ် rapeseed, မွေးမြူရေးတိရစ္ဆာန် livestock, ပိုးတက်ဆေး pesticide, စာကြောက်ရုပ် scarecrow, ထဲထိုးသည် plow, ထွန်စက် tractor, မျိုးကျဲသည် sow, မြင်းဆောင် stable, ရေတစ်လျှောက် trough, ကျက်စင် turkey,